အားလုံးပဲမင်္ဂလာပါလို့ခရစ်တော်နာမ၌ပြန်လည်လို့ဆက်ပါရယ်ကျွန်တော်တို့ဒီညမှာဒီပြတဲ့ကြံလေးလာခြင်းကိုကျွန်တော်တို့ဆက်လက်အတူတကွလှုပ်ဆောင်ရမှာဖြစ်ပါရယ်လို့ကျွန်တော်တို့လုပ်ခဲ့တဲ့ဘာကျွန်တော်တို့ဒီပြတဲ့ကြံခန်းကြီးဆက်ခွန်ကိုလေ့လာခဲ့တာဖြစ်တယ်ခေါင်းစဉ်အနေနဲ့တော့ဘာဘူးလို့ဘာသာရေးဘာဘူးလို့ရေပေါ်မှာထိုင်တဲ့ပြည်တစားသို့မဟုတ်သားရဲပေါ်မှာထိုင်တဲ့ပြည်တစားဆိုပြီးမှကျွန်တော်တို့ခေါင်းစဉ်ပေးခဲ့ပါတယ်ကျွန်တော်တို့တစ်ဆက်ထဲမှာပဲအဲ့ဒီအရာနဲ့ဆက်ဆက်မှုရှိတဲ့ကျွန်တော်တို့ဗျာဒိတ်ခန်းကြီး18ကိုကျွန်တော်တို့ဆက်လက်လေ့လာရမှာဖြစ်ပါတယ်ဆိုတော့ဗျာဒိတ်ခန်းကြီး18ငယ်1ကနေ24ခေါင်းစဉ်အနေနဲ့တော့ဘာဘူးလုံမြုပ်ကြီးပြူလဲခြင်းဖြစ်ပါတယ်။ဗျာဒိတ်ခန်းကြီးဆက်ခွန်ကတော့သူလည်းပဲဘာဘူးလုံလို့တင်စားပါတယ်။အဲ့ဒီသားရဲပေါ်မှာထိုင်တဲ့ပြည်တစားသူ့ရဲ့နဖူးမှာတလကောင်သူ့ရဲ့နာမည်ကတော့ဘွဲ့နာမည်ကတော့ဘာဘူးလုံအဲ့ဒီဘာဘူးလုံကတော့မာယွန်းတဲ့ဘာသာရေးစနစ်ကိုစားပြုတယ်ဘာသာရေးအသင်းဖွဲ့အန်တီခရစ်ကဘေးရန်ကြီးကာလ3နှစ်ခွဲပထမ3နှစ်ခွဲမှာအသုံးချမဲ့လူမျိုးတွေကလောကီသားတွေကိုစီယုံတိမ်သွင်းမဲ့ဒီ universalism ကမ္ဘာလုံးဆိုင်ရာဒါဘာသာရေးမာယွန်းတဲ့ဘာသာရေးကိုကိုစားပြုတာဖြစ်ပါတယ်လို့လှုပ်ဝက်နေတဲ့ဘာဘူးလုံလို့လည်းခေါ်တယ်လို့ဒီဘာသာရေးဘာဘူးလုံလဲလို့လည်းခေါ်ပါတယ်လို့ကျွန်တော်တို့ဒီဗျာဒိတ်ခန်းကြီး18မှာတော့ဘာဘူးလုံမြုပ်ကြီးဆိုတော့မှတကယ်မြုပ်ကြီးပုံစံနဲ့ခေါ်ပြထားတာကိုကျွန်တော်တို့တွေ့ရပါတယ်အဲဒါကြောင့်ဘာသာရေးဘာဘူးလုံနဲ့ဘာဘူးလုံမြုပ်ကြီးကျွန်တော်တို့ဒီခွဲခြားတတ်ဖို့အမတန်မှအရေးကြီးပါတယ်ဒီဗျာဒိတ်ခန်းကြီး18ကတော့ကျွန်တော်တို့ဗျာဒိတ်ခန်းကြီး16ကနေတွေ့ရတဲ့ဘုရားခင်ရဲ့အမြတ်တော်ခွက်ဖလားခုနှလုံးရဲ့အကျိုးသက်ရောက်မှုကပ်ပြီးခုနှစ်ပါးနဲ့တစ်ဆက်တည်းဖြစ်ပါတယ်အဲ့ဒီတဲကအထူးသဖြင့်နောက်ဆုံးခွက်ဖလားသွန်းလောင်းလိုက်တဲ့အခါမှာဖြစ်ပျက်တဲ့အရာတွေထဲမှာဒီဘာဘူးလုံမြုပ်ပြိုလဲခြင်းကပါပြီးသားဗျာဒိတ်ခန်းကြီး16ထဲမှာတွေ့ရတဲ့ကပ်ပြီးခုနပါးထဲမှာပါဝင်တဲ့အကြောင်းအရာတွေကိုပြန်ပြီးတော့မှကျေချဲ့ခြင်းဖြစ်ပါတယ်အထူးသဖြင့်ဗျာဒိတ်ခန်းကြီး16ငယ်19မှာဘုရားခင်သည်ပြင်းစွာသောဒေါသအမျက်တော်ဤစပြည့်ဖလားကိုတိုက်ခြင်းကဘာဘူးလုံမြုပ်ကြီးကိုအောက်မိတော်မူ၏ဆိုရက်တတမမြောက်ခွက်ဖလားကိုတုံးလောင်းတဲ့အခါမှာဘာဘူးလုံမြုပ်ကိုတရိရတယ်ဆိုရက်ကျမ်းပိုက်ရဲ့အဆက်လေးဖြစ်ပါတယ်ဆိုတော့ဘာဘူးလုံပေါ်မှာဘယ်လိုတရားစီရင်လဲဆိုတော့ဒါပေါ်ပြချက်ဖြစ်ပါတယ်ကျွန်တော်တို့ဒီဘာဘူးလုံခန်းကြီး18ထဲမှာတွေ့ရတဲ့ဘာဘူးလုံကတော့ဘာဘူးလုံမြုပ်ကြီးကတော့အန်တီခရစ်နဲ့အန်တီခရစ်ရဲ့စီးပွားရေးနဲ့နိုင်ငံရေးဌာနချုပ်မြုပ်ကြီးလို့လည်းခေါ်ပေါ်ကြပါတယ်ကမ္ဘာကုန်သွယ်ရေးစီးပွားရေးကုသရေးဝေးမြုပ်ကြီးကမ္ဘာကုန်သွယ်ရေးမြုပ်ကြီးတို့မဟုတ်ကမ္ဘာစီးပွားကုသရေးဝေးမြုပ်ကြီးတို့မဟုတ်ကမ္ဘာဈေးကွက်စီးပွားရေးထိန်းချုပ်သောမြုပ်ကြီးလို့လည်းကျွန်တော်တို့ဒါတတ်မှတ်လို့ရပါတယ်ဆိုတော့ဗီရန်ဂျီကာလာပထမ3နှစ်ခွဲမှာအန်တီခရစ်စာဒီဘာသာရေးဘာဘူးလုံမာယွန်းနဲ့ဘာသာရေးဖွဲ့စည်းကိုအသုံးပြုပြီးတော့မှဒါလူသားအလုံးကိုသူစီယုံတင်ပြမှာဖြစ်တယ်သူအာနာဗီရန်ဂျီကာလာအလယ်မှာသူအာနာအထွတ်ထိပ်ရလာတဲ့အခါမှာအဲ့ဒီဘာသာရေးကိုသူကစနစ်ကိုဖျက်ဆီးပြီးတော့မှဒီမိမိကိုဖျားကဲလို့သူကကြွေးကြော်ပြီးတော့မှမိမိကိုကိုွယ်ဖို့တလကောက်သူတီထွင်ထားတဲ့သူ့ရဲ့ရုပ်တုကို
ကိုးကွယ်ဖို့ရန်လူသားအလုံးကိုသူကအမိန့်ချမှာဖြစ်တယ်ဥပဒေပြဋ္ဌာန်းမှာဖြစ်တယ်အဲ့ဒီသားရဲ့သူ့ကိုယ်တ၎င်းအဲ့ဒီရုပ်တုကိုမကိုးကွယ်တဲ့လူတွေဒါတေတံကိုချမှတ်မှာဖြစ်တယ်ဟုတ်ပြီကျွန်တော်အခုပါဂျာရိချက်ခန်းကြီး18ကိုကျွန်တော်တို့တစ်ချက်ကြည့်ရအောင်ခန်းကြီး18ငယ်1ထို့တော်မှာကောင်းကင်တမန်တစ်ပါးသည်ကြီးစွာသောတကူနဲ့ပြည့်စုံ၍ကောင်းကင်ကဆင်းသက်သည်ငါမြင်၏သူ၏ရောင်ခြည်အားဖြင့်မြေကြီးထွန်းလင်းလျက်ရှိ၏တဲ့ဆိုတော့ကြီးစွာသောတကူနဲ့ပြည့်စုံသောကောင်းကင်တမန်ထင်ရှားတယ်တဲ့ဆိုတော့ဘယ်လိုထင်ရှားလဲနော်သူ၏ရောင်ခြည်အားဖြင့်မြေကြီးထွန်းလင်းလျက်ရှိ၏ဘေးရန်ကြီးကာလကျွန်တော်တို့အထူးသဖြင့်ဒီခွက်ဖလားဒီတွန်းလောင်းတဲ့ချိန်မှာအန်တီခရစ်နိုင်ငံမောင်မိုက်တာကိုကျွန်တော်တို့တွေ့ရတယ်။မောင်မိုက်တဲ့ဒီအန်တီခရစ်နိုင်ငံဒီကဘာကြီးတဲ့ပုံမှာဒီထူးခြားတဲ့တကူကြီးတဲ့ကောင်းကင်တမန်ဟာသူ့ရဲ့ရောင်ခြည်အားဖြင့်ထင်ရှားမယ်ဆိုတော့ဒီတကဘာလုံးမြင်တွေ့နိုင်တဲ့ထင်ထင်ရှားရှားပေါ့နော်မြင်တွေ့ရမယ်ကောင်းကင်တမန်ဖြစ်တယ်လို့ကျွန်တော်တို့သိရတယ်။ပြီးရင်သူကကြီးသောအတန်နဲ့တဲ့အငယ်နစ်မှာသူဒီကျဲသောအတန်နဲ့ကြွေးကြော်၍ဘာဘူးလို့မြို့ကြီးပြူလဲပြီးနတ်ဆိုးနေရာဖြစ်လေပြီညစ်ညူးသောဝိညာဉ်မျိုး၏တွင်ဖြစ်လေပြီညစ်ညူး၍ဆက်ဆုပ်ယွန်ရှာပွေသောငှက်မျိုး၏မေခိုရာဖြစ်လေပြီတဲ့အဲဒီကောင်းကင်တမန်ကအတန်ကျဲကြီးတဲ့ကြွေးကြော်ပြတော့မှဘာဘူးလို့မြို့ကြီးပြူလဲပြီဆိုပြတော့မှဒါဒီကြီးညာတာကိုကျွန်တော်တို့တွေ့ရနတ်ဆိုးနေရာဖြစ်တယ်တဲ့ဘာဘူးလို့မြို့ဟာညစ်ညူးသောဝိညာဉ်တွေရဲ့ခုအောင်တဲ့တွင်ဖြစ်တယ်တဲ့ညစ်ညူးဆက်ဆုပ်ယွန်ရှာပွဲကောင်းတဲ့ငှက်မျိုးရဲ့ပြောရမယ်ဆိုလူသားစားတဲ့ငှက်မျိုးရဲ့မိခိုရာဖြစ်ပြီတဲ့အကြောင်းမူကားလူမျိုးပေါင်းတို့ဒီသူဤမတရားသောမိထုံကိုသူနဲ့ပြုကြပြီတဲ့အငယ်3မှာလောကီကုံတယ်တို့ဒီသူဤကာမဂုဏ်စည်းစိမ်ကြွေဝခြင်းအပြင်ဥစ္စာရတတ်ကြပြီဟုပြောဆို၏တဲ့ဆိုတော့ဒီဘာဘူးလုံဟာနတ်ဆိုးရဲ့နေထိုင်ရနတ်ဆိုးရီကျင်းဝဲရနေအိမ်ဖြစ်တယ်လို့ဝိညာဉ်ဆိုးရီရဲ့တွင်လည်းဖြစ်တယ်ဆက်ဆုပ်ယွန်ရှာပွဲကောင်းတဲ့နေရာဖြစ်တယ်လူမျိုးပေါင်းတို့ကသူနဲ့မတရားဖျားရခဲ့မနစ်တဲ့ပုံစံနဲ့ဆက်ဆံပြီးတော့မှဖျားရခဲ့ကိုစန့်ကျင်တဲ့ဒါအသက်ရှင်ခြင်းဆက်တွေ့ခြင်းစီးပွားရေးလုပ်ခြင်းစသဖြင့်သူနဲ့မတရားစီးပွားလုပ်ခြင်းအပြင်သူတို့ကကောင်းစားကြတယ်လို့ကျွန်တော်တို့တွေ့ရတယ်ဟုတ်ပြီကျွန်တော်တို့ဘာဘူးလုံအကြောင်းကိုကျွန်တော်တို့တွားရအောင်ဘာဘူးလုံဆိုတာပါလေတချို့ကတော့ပုံဆောင်ချက်ဖြစ်တယ်ခိုင်နှန်းချက်ဖြစ်တယ်ဆိုကြတော့မှဥပမာယောမဟာလည်းပဲဘာဘူးလုံဖြစ်တယ်လို့ဓမ္မတိထဲမှာပြည်သူပထမဩဝါဒစာဆောင်ခန်းကြီး9ငယ်73မှာယောမကိုဘာဘူးလုံကဲ့သို့တင်စားတာကိုလည်းကျွန်တော်တို့တွေ့ရတယ်ဆိုတော့တို့တော်ညာလေးပဲစက်တပ်ပုတ်ကူတော်တော်များများကတော့ဘာဘူးလုံဆိုတာတကယ်မြို့ပုံဆောင်ချက်ခိုင်နှန်းချက်မဟုတ်ဘဲနဲ့တကယ်မြို့နောက်ဆုံးသောကာလမှာဗိဒ္ဓကြီးကာလမှာအန်တီခရစ်တီထောင်မဲ့နော်ဒီဆောက်မဲ့တကယ်သူ့ရဲ့ဌာနချုပ်မြို့ကြီးဖြစ်တယ်လို့တော်တော်များများကဒီတိုင်းပဲ literally ခံယူကြတာဖြစ်ပါတယ်ဘာဘူးလုံနဲ့ပတ်သက်ပြီးတော့ကျမ်းစာမှာကျမ်းစာတအုပ်လုံးမှာအကျဉ်း300ခန့်ကျွန်တော်တို့တွေ့ရတာဖြစ်တယ်ဘာဘူးလုံနဲ့ပတ်သက်ပြီးတော့ကျဉ်းပေါင်းဒီမှာတော့ရည်ထားလားမသိဘူးနော်အကျဉ်းပေါင်း300ခန့်ရည်ထားတယ်ပြီးရင်ကျွန်တော်တို့ဗျာဒိတ်ကျမ်းမှာတော့ဗျာဒိတ်ကျမ်းထဲမှာဗျာဒိတ်ကျမ်းကအခန်းငယ်404ခန်းရှိတဲ့ထဲမှာ44နေရာမှာပေါ်ပြထားတာကိုတွေ့ရတယ်ပြောရမယ်ဆိုရင်ဒါ17ရာခိုင်နှုန်းပေါ့နော်ဗျာဒိတ်ကျမ်းရဲ့17ရာခိုင်နှုန်းနေရာမှာဘာဘူးလုံဆိုတဲ့အကြောင်းခဏခဏပါတာကိုကျွန်တော်တို့တွေ့ရတယ်
era chang di babulo ha ematama da di nok sum no kala be phit di tamai chang ma အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တယ်ဆိုတဲ့အကြောင်းဖြစ်တယ်။ကောင်းတဲ့ဘက်ပါတော့မဟုတ်ဘူး။ဒါမကောင်းတဲ့ဘက်မှာသူဟာအဓိကပါဝင်တယ်ဆိုတဲ့ချက်ကိုကျွန်တော်တို့တွေ့ရတယ်။ဟုတ်ပြီ။ကျွန်တော်ဘာဘူးလို့အကြောင်းပြောတဲ့အခါမှာအဓိကအားဖြင့်ဘာဘူးလို့ရဲ့ဇယိုက်လက္ခဏာတွေကပါလေ။ဟိုးဓမ္မဟောင်းခက်ကလေးကနော်ဒီနောက်ဆုံးသောကာလအန်တီခရစ်လက်တစ်တီဘာဘူးလို့ရဲ့ဇယိုက်ကတော့အဲ့ဒီဘာဘလို့ရေးစရိုက်ကဘာလဲဆိုလက္ခဏာကရုပ်ဝါဒ materialism ဘာဘလို့ဆိုတာရုပ်ဝါဒရုပ်ထုကိုယ်ကိုယ်ချင်းမှဆ၍ဒီလောကစည်းစိမ်ရုပ်ပိုင်းဆိုင်ရာနော်ရုပ်ပိုင်းဆိုင်ရာကိုဒါဦးစားပေးတာဖြစ်တယ်နောက်တစ်ခုကတော့ကာမဂုဏ်နော်ကာမဂုဏ်ပျော်ပါခြင်းကာမဂုဏ်စည်းစိမ်ခံစားခြင်း sensuality အဲ့ဒီပိုင်းကိုလည်းပါဝင်တဲ့သူ့ရဲ့လက္ခဏာကနောက်တစ်ခုကတော့ဘုရားကိုဆန့်ကျင်တဲ့လက္ခဏာသူ့မှာရှိတယ်ရုပ်ဝါဒကာမဂုဏ်ဘုရားကိုဆန့်ကျင်ခြင်းဆိုတဲ့သုံးချက်ဘာဘူးလုံရဲ့လက္ခဏာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဘာဘူးလုံတမိုင်းကျွန်တော်တို့လေ့လာတဲ့အခါမှာဘာဘူးလုံကဘယ်ကနေစလဲဆိုတော့ကဘာဦးကျန်ခန်းကြီး7ကျွန်တော်တို့စတိလဝါနီစာမှာဖြစ်တဲ့အငယ်တိကနေကိုဘာဘူးလုံရဲ့အစအဲ့ဒါကိုပထမဘာဘူးလုံလို့လည်းခေါ်တယ် Old Babylon ဘာဘူးလုံမြို့ဟောင်းကြီးပေါ့နော်လို့လည်းခေါ်တာဖြစ်တယ်ဆိုတော့ကဘာဦးချက်ခန်းကြီးစတိလောက်မှာဆိုရင်ရေလွှမ်းမိုးပြေးမှလူသားတွေဟာဒီနောက်ဆုံးတင်ဘောနိုးတင်ဘောဆိုင်ရာအာရရတ်တောင်ကနေသူတို့ကအနောက်ဘက်ကိုရွှေ့ပြောင်းပြီးတော့မှမြင်းကြီးရမြေပြန့်ဖြစ်တဲ့ရှင်နာပြည်ကိုရောက်ပြီးတော့အဲ့ဒီရှင်နာပြည်မှာဒါလူသားတွေခြေချတယ်ဆိုတာကျွန်တော်တို့သိရတယ်အဲ့ဒါကပ္ပဦးကျခန်းကြီး8အငယ်လေးမှာတွေ့ရပါတယ်အာရတ်တော်ကနေရှင်နာပြည်ပေါ့နော်အဲ့ဒီရှင်နာပြည်ဆိုတာဒါဘာဘူးလုံပြည်ဖြစ်တယ်ယခုဆိုရင်တော့ကျွန်တော်တို့အနည်းဆက်ဆုံးကအီရတ်နိုင်ငံမှာရှိတာဖြစ်ပါတယ်အဲ့ဒါပထမဘာဘူးလုံရဲ့အစဖြစ်တယ်အဲ့ဒီနေရာမှာနိမရတ်ဆိုတဲ့ဒါခေါင်းဆောင်ဘယင်ကအုပ်ချုပ်ပြီးတော့မှသူကဥဆောင်ပြီးတော့မှဒါဘာဘူးလုံရဲတိုက်တိဆောက်ပြီးတော့မှဖျားရဲ့အလိုတော်ဆန့်ကျင်ပြီးတော့မှမိမိရဲ့အလိုလူသားတွေရဲ့ဒါဆန္ဒလူသားတွေရဲ့အကြိုက်နော်သူတို့အဲ့မှာဒါနေထိုင်ကြတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဖျားရဲ့ကိုဆန့်ကျင်တယ်နော်သူတို့ကပြီးရင်ဒါဘာသာစကားတစ်ခုပဲတုံးပြီးတော့မှလူတစ်မျိုးတည်းရှိပြီးတော့မှနော်ဘုရားခင်ရဲ့အလိုတော်နဲ့ဆန့်ကျင်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ဒီကနေဘုရားခင်ကဘာသာစကားကိုပြစီခြင်းအပြင်ကပတ်နဲ့ဒေတာအရရက်ကိုပြန့်နှံ့စေတာဖြစ်တယ်ပထမဆုံးကပတ် empire ဟာဆိုလို့ရှိရင်အဲ့ဒီဘာဘူးလုံမှာ Nimrod သူတီဆောက်ထားတဲ့တီထောင်ထားတာဖြစ်တယ်မြို့ပြကြီးတွေတီထောင်တယ်နော်အဲ့ဒီထဲမှာအာရှူရီတို့အီဂျစ်တို့နောက်ပိုင်းမှာနော်အဲ့ဒီမြို့တွေကအားကြီးလာတာဖြစ်တယ်ပထမမှာတော့အဲ့ဒီဘာဘူးလုံရဲတိုက်ဘာဘူးလုံမြို့နော်ပထမဆုံးတည်ဆောက်တဲ့မြို့ဖြစ်ပါတယ်ဟုတ်ပြီဆိုတော့ဘယ်ချိန်ကာလမှာလဲဆိုတော့ဒီ BC 2300နဲ့800 BC 800ကြားထဲမှာဘာဘူးလုံပထမဘာဘူးလုံရဲ့ခေတ်ကာလပေါ့နော်အုပ်စုချင်းခေတ်ကာလလို့ခေါ်နိုင်တယ်ရှစ်နာမီပေါ့နော်ဘာဘူးလုံလို့လည်းခေါ်တယ်အာရျန်ခေတ်မှာတော့ဥရကနေသူထွက်လာတော့ကြောင့်ဘာဘူးလုံဒီ empire ကနေသူထွက်လာတာဖြစ်တယ်ယခုချိန်မှာတော့ Iraq ဆိုပြီးကျွန်တော်တို့ဒါသိရပါတယ်လို့ပေါ့နော်ဆိုတော့ဒီဘာဘူးလုံဟာဒီပထမဘာဘူးလုံဟာနောက်ပိုင်းမှာဒီ Tigris နဲ့ Euphrates မြစ်နားတစ်ဝက်မှာအာရှုရိနော်အာရှုရိမြို့နဲ့အာရှုရိ empire နဲ့ဒါအင်အားလူတဲ့သဘောရှိပြီးတော့မှနောက်ဆုံးမှာအာရှုရိတွေနိုင်ယူသွားတယ်လို့သမိုင်းထောက်ထားရကျွန်တော်တို့သိရပါတယ်ဒါပထမဘာဘူးလုံကျဆင်းခြင်းဖြစ်ပါတယ်ဆိုတော့အဲ့ဒါပြီးမှဒုတိယဘာဘူးလုံနော်နတ်ဆိုးကိုကိုွယ်ခြင်းနော်
ဒါရုပ်တုကိုးကွယ်ခြင်းနတ်ဆိုးကိုးကွယ်ခြင်းကလည်းပဲဒီပထမဘာဘူးလုံကနေစတင်ခဲ့တာဖြစ်တယ်လို့ဒါကျန်တဲ့ပုဂ္ဂိုလ်တွေကဒါမှတ်တမ်းတင်ထားပါတယ်ဟုတ်ပြီဒုတိယဘာဘူးလုံကြတော့ဘယ်သူကပြန်လဲတီထောင်လဲဆိုရင် New Babylon လို့လဲခေါ်ပြတော့မှနေဘိုPulitzer လို့ခေါ်တဲ့ Nebuchadnezzar မင်းကြီးရဲ့ဖခင်ကအာရှုရီလူကိုဒါပုံကံပြီးတော့မှဒုတိယဘာဘူးလုံ Empire ကိုတည်ထောင်ခဲ့တာဖြစ်တယ်ဘယ်ချင်းကနေစလဲဆိုတော့ BC 625ကနေ939ထိဒါဒုတိယဘာဘူးလုံကလွှမ်းမိုးပါတယ်เนาะဒီခေတ်မှာဆိုရင်ဒါယူရပြည်ကိုတိမ့်ပိုက်တယ်နေဘုခရစ်ခေတ်မှာဆိုရင်ဂျေရုဆလင်ကိုဖျက်ဆီးတယ်မိမန်တော်ကိုဖျက်ဆီးတယ်ဂျူးမြောက်များစွာကိုဂျုံဖြစ်နေဖန်စီခေါ်ဆောင်သွားတာကိုကျွန်တော်တို့တွေ့ရပါတယ်ဒီဒုတိယဘာဘူးလုံမှာပေါ့နော်ဆိုတော့ဒီဘာဘူးလုံကလည်းပဲ BC 939မှာပိရတိပါရှာဘီရင်နာကုရုမင်းကနော်ဒီဘာဘူးလုံကိုလာသိမ့်ပိုက်တဲ့အချိန်ကနေစပြီးတော့မှဘာဘူးလုံEmpire နော်ကြာဆင်းခဲ့ပါတယ်ဆိုတော့ဘာဘူးလုံ Empire ကြာဆင်းပြီးမဲ့လုံးဝပျက်စီးသွားတယ်ဆိုတာမရှိဘဲနဲ့တဖြည်းဖြည်းမီးမိန်တဲ့သဘောရှိပါတယ်ဒီဒုတိယဘာဘူးလုံကနော်တဖြည်းဖြည်းမီးမိန်တဲ့ဒီပါရှာ Empire ကလည်းဒီဘာဘူးလုံကိုဆက်လက်ထိန်းသိမ်းတယ် BC 323မှာဆိုရင် Greek Empire ခေတ်မှာတော့မှ Greek Agrippine Alexander the Great ကဒီဘာဘူးလုံမြို့မှာပဲတည်ဆုံးသွားတယ်လို့ကျွန်တော်တို့သိရတယ်သူကဒီဘာဘူးလုံမြို့ကြီးကိုပြန်လဲတီဆောက်ဖို့ဒါလှုပ်ဆောင်နေတဲ့အချိန်စီမံကိန်းလှုပ်ဆောင်နေတဲ့အချိန်မှာပဲဒီ Greek Empire ဘီရင် Alexander ကတည်ဆုံးသွားတယ်လို့ကျွန်တော်တို့သိရတယ်ဆိုတော့ခက်ဆက်ပေါ့နော်နပိုလီယံမှစ၍စဒမ်ဟူစိန်မှစ၍ဒီဒုတိယဘာဘူးလုံကိုပြန်လဲတည်ဆောက်ဖို့ရန်စီမံကိန်းရှိတဲ့ကျူးစားခဲ့ကြတယ်ဆိုတာကျွန်တော်တို့သိရတယ်ဒီဒုတိယဘာဘူးလုံဟာလည်းပဲဒါဖျားကိုဆန့်ကျင်ခဲ့တယ်ဒီရင်ဖျားလူတွေဂျူးလူမျိုးတွေကိုညှဉ်းပန်းနှိပ်စက်ခဲ့တယ်ဂျေရုဆလင်ကိုတိုက်ခိုက်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်เนาะဟုတ်ပြီဒါကတော့ဒုတိယဘာဘူးလုံဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ဟုတ်ပြီဒီဒုတိယဘာဘူးလုံကတော့ဒီနောက်ပေါ်လာမဲ့နောက်ဆုံးဘာဘူးလုံရဲ့ရှစ်ဒီနမိတ်ဖြစ်တယ်လို့ကျမ်းတပ်ပုဂ္ဂိုလ်တွေကဒါကောက်ချက်ချပါတယ်ဘာကြောင့်လဲဆိုတော့ဒီဒုတိယဘာဘူးလုံခေတ်မှာနေဘုခရစ်ဇာမင်းကြီးခေတ်မှာဆိုရင်ဂျူလူငယ်ဖြစ်တယ်ပေါ့နော်ဂျူလူငယ်၃ဦးဒိုင်လာရဲ့မိတ်ဆွေတွေရှဒက်မရှက်အဘေနဂိုနော်သူတို့၃ဦးဟာဆိုလို့ရှိရင်ရုပ်ထုကြီးကိုမကူးကွယ်လို့ဒါမြေထဲမှာမြေပူထဲမှာချပစ်ချင်းခံရတယ်အဲ့ဒီတဲကနေဘုရားရဲ့သားတော်ကကယ်တင်ခဲ့တယ်ဆိုတာကိုကျွန်တော်တို့ဒိုင်လာခန်းကြီး၃ထဲမှာကျွန်တော်တို့သိရတယ်အလားတူပဲဒီဘေးရန်ကြီးကာလအလယ်မှာအန်တီခရစ်ဟာသူ့ရဲ့ရုပ်ထုကိုဒါလူသားအလုံးကူးကွယ်ခိုင်းမှာဖြစ်ပါတယ်ဂျူးလူမျိုးများကငင်းပယ်တဲ့အခါမှာညင်ပန်းနှိပ်စက်ခြင်းခိုင်းရမှာဖြစ်တယ်တိုးတော်ညာလည်းပဲနောက်ဆုံးမှာဘုရားခင်ရဲ့သားတော်မရှိယကဒါလာသူ့ရဲ့လူမျိုးကိုလာကူညီမှာဖြစ်တယ်အဲ့ဒါကြောင့်ဒီဒုတိယဘာဘီလုံဟာနောက်ဆုံးပေါ်လာမဲ့ Antichrist ဦးဆောင်တဲ့ Antichrist တီထောင်တဲ့ဘာဘီလုံကိုအများကြီးကူစားပြုတယ်နော်သူ့ရဲ့ရှေ့ပြင်းနမိတ်ဖြစ်တယ်လို့ခေါ်ကြတာဖြစ်တယ်ဒီဘာဘူးလုံရဲ့ထူးခြားချက်တွေကဘာရှိလဲတူညီချက်ပေါ့နော်ဒီပထမဘာဘူးလုံဒုတိယဘာဘူးလုံတတိယနောက်ဆုံးဘာဘူးလုံတူညီချက်တွေကပထမဘာဘူးလုံမှာဆိုရင်လူတစ်မျိုးတည်းဘာသာစကားတစ်မျိုးတည်းရှိတယ်နော် empire တစ်ခုတည်းဆိုတော့အာနာရှင်နော်မင်းတပါးတည်းပဲအုပ်ချုပ်တဲ့အာနာရှင်စနစ်ဖြစ်တယ်ဒုတိယဘာဘူးလုံမှာလည်းပဲနေဘုခရစ်မင်းကြီးကတိုင်းနိုင်ငံတော်တော်များများကိုတိမ့်ပိုက်ပြီးတော့မှစုစည်းအုပ်ချုပ်တာကိုကျွန်တော်တို့တွေ့ရတယ်ဒီနောက်ဆုံးဘာဘူးလုံမှာလည်းပဲ Antichrist က One World Government နော်အစိုးရဒါဘူစနစ်စနစ်ပဲတုံးမှာဖြစ်တယ်စနစ်တစ်ခုပဲတုံးမှာဖြစ်တယ်ပြီးရင်ဘာသာရေးတစ်ခုပဲတုံးမှာဖြစ်တယ်ပေါ့နော်လူအားလုံးကိုသူကဒါထိန်းချုပ်မှာဖြစ်တယ်ဆိုတာကိုကျွန်တော်တို့တူညီချက်တွေကိုကျွန်တော်တို့တွေ့ရတယ်ဒီပထမဘာဘူးလုံမှာတော့ Nimrod ကအုပ်ချုပ်တယ်
ဒုတိယဘာဘလုမှာတော့နေဘုခဒ်နေဇာကအုပ်ချုပ်တယ်နောက်ဆုံးဘာဘလုမှာတော့အန်တီခရစ်ကအုပ်ချုပ်မှာဖြစ်တယ်ဒီဒုတိယဘာဘလုမှာဂျူးများကိုဖျက်ဆီးဖမ်းဆီးတယ်ခေါ်ဆောင်တယ်ဘာဘလုကိုဒီနောက်ဆုံးဘာဘလုမှာလဲအန်တီခရစ်ကဂျူးများကိုယုံကြည်သူများကိုညှင်းဆဲမှာဖြစ်တယ်ဆိုတဲ့တူညီချက်ဖြစ်တယ်ဒီပထမဘာဘလုတဲကနေတော့ဘုရားခင်ရွေးကောက်တဲ့အာဗြဟံဥရကနေထွက်သွားပြီးတော့မှမောရိပြည်ဂျေရုဆလင်ပေါ့နော်ဂျေရုဆလင်ကိုခေါ်ဆောင်သွားတာကိုကျွန်တော်တို့တွေ့ရတယ်ဒုတိယဒီဘာဘလုမှာတော့ဒီဂျေရုဆလင်ကိုနေဘုခဒ်နေဇာကလာပြီးတော့မှကျူးကျော်ပြီးတော့မှတိုက်ခိုက်တာကိုကျွန်တော်တို့တွေ့ရတယ်နောက်ဆုံးဘာဘလုမှာတော့ဒီဂျေရုဆလင်နဲ့ဗိမာန်တို့ကိုအန်တီခရစ်စစ်တိုက်ကလာတိုက်ခိုက်မှာဖြစ်တယ်ဂျေရုဆလင်ကိုလာပြီးတော့မှဝန်းရမှာဖြစ်တယ်နော်ဒီဗိမာန်တော်မှာရုပ်တုကြီးအန်တီခရစ်ကထားမှာဖြစ်တယ်ဆိုတဲ့တူညီချက်တွေဖြစ်ပါတယ်ဆိုတော့ပထမဘာဘလုမှာတော့သူကဘာလုပ်လဲနော်ဘာဘလုရဲတိုက်ကိုစောက်ပြီးတော့မှဘုရားခင်ကိုဆန့်ကျင်ပုန်ကန်ခဲ့တယ်ပထမဘာဘလုဒုတိယဘာဘလုမှာတော့ရုပ်တုသူ့ရဲ့နေဘုခဒ်မင်းကြီးရဲ့ရုပ်ထုကိုစိုက်ထူပြီးတော့မှဒါသူ့ရဲ့နိုင်ငံသားအလုံးကူးကွယ်ခိုင်းတာကိုကျွန်တော်တို့တွေ့ရတယ်။နောက်ဆုံးဘာဘလုမှာတော့အန်တီခရစ်ကသူ့ရဲ့ရုပ်ထုကိုစိုက်ပြီးတော့မှဒါကဘာသားတွေကိုဒါကူးကွယ်ခိုင်းမယ်ဆိုတဲ့အချက်တူညီတဲ့အချက်လက္ခဏာတွေဒီဘာဘလုကက်ဆက်ဆက်ဒီဘာဘလုကရှိခဲ့တယ်ဆိုတာကျွန်တော်တို့ဒါတွေ့ရပါတယ်။ဒီနောက်ဆုံးဘာဘလုကတော့နာဂဘာဘလုလည်းခေါ်ပါတယ်ဆိုတော့ဒီမဟာအလက်ဇန္ဒာတော့ Greek ဘုရင်နပိုလီယံပြင်သစ်ဘုရင်အီရတ်ဘုရင်ဆဒမ်ဟူစိန်တို့ကနော်ဒီဘာဘလုမြို့တစ်ကိုပြန်လဲတည်ဆောက်ဖို့ရန်လဲဂျူးစားခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒီနောက်ဆုံးဘာဘလုနဲ့ပတ်သက်ပြီးတော့မှ Prophet Zachary က Zachary အခန်းကြီး9အငယ်9ကနေ17မှာနော်ဒီဘာဘလုမြို့ပြန်လဲတည်ဆောက်မယ့်အကြောင်းကိုသူprophet ပြုထားပါတယ်ကျွန်တော်တို့ဖတ်မယ်ဆိုရင် Zachary အနာဂတ်ကျမ်းခန်းကြီးကအငယ်9ကနေတဖန်ငါနဲ့ပြောဆိုသောကောင်းကင်တပါးသည်ထွက်၍ယခုထွက်လာသောအရာကိုမျှော်ကြည့်လောဟုငါအားဆိုရင်ထိုအရာကအဘယ်အရာနည်းဟုမေးတော့ထိုအရာတွေထွက်သွားသောအေဖာဖြစ်သည်ဟု၍၎င်းဤအရာဒီတပြေလုံး၌သူတို့၏အကြံစီဖြစ်သည်ဟွေ၎င်းဆို၏တဲ့အေဖာဆိုတာဂျူးလူမျိုးတွေဒီရဲ့ချိန်ခွန်တစ်ခုဖြစ်တယ်အထူးသဖြင့်ကောက်ပဲတင်းနံကုံ6တွေကိုတိုင်းတဲ့ပေါ့နော်ချိန်တဲ့ဒါချိန်ခွန်ဖြစ်ပါတယ်အကြီးဆုံးဒါချင်းတောင်းပေါ့နော်အကြီးဆုံးချိန်ခွန်ချင်းတောင်းဖြစ်ပါတယ်ဆိုတော့ချင်းတောင်းပေါ့နော်တနည်းအားဖြင့်ဆိုတော့စဖတ်မယ်ဆိုရင်ခဲအခွက်30ကိုလည်းအထက်သို့ချီးမြှောက်၍မိမတယောက်ဒီအေဖာထဲ၌ထိုင်သည်ကိုငါမြင်၏မိမတယောက်ကအဲ့ဒီဒါချင်းတောင်းထဲမှာအေဖာချင်းတောင်းထဲမှာထိုင်နေတယ်ကောင်းကင်တမန်ကလည်းထိုမိမဒီဒုစရိုက်အပြစ်ဖြစ်၏ဟုဆိုလျက်သူ့ကိုအေဖာထဲကိုချထား၍အေဖာအဝပေါ်မှာခဲပြားကိုတင်လေ၏အဲ့ဒီအမျိုးသမီးရဲ့နာမည်ကတော့ဘာလဲဆိုဒုစရိုက်ဆိုတော့ wickedness တော့မဟုတ် godlessness ဖျားမဲ့ခြင်းဒုစရိုက်အပြစ်အဲ့ဒီမိန်းမကအဲ့ဒီအေဖာထဲမှာထိုင်နေတယ်တဲ့ဟုတ်ပြီတဖန်ငါမျောကြည့်၍တဲ့တောငန်းဤအတောင်ကဲ့သို့အတောင်ရှိသောမိန်းမနှစ်ယောက်တို့သည်တဲ့အတောင်တို့၌ဝိညာဉ်ပါလျက်ထွက်လာ၍သူအေဖာကိုမြေကြီးနဲ့မူးကောင်းကင်ဆက်ကြားသို့ခြေသွား၏တဲ့တောငန်းဆိုတာမောရှိရဲ့ပြည့်ညက်ထဲမှာမတန့်ရှင်းတဲ့ညက်မျိုးဖြစ်ပါတယ်ဆိုတော့ဒီနေရာမှာတောငန်းကဲ့သို့အတောင်ရှိတဲ့ဝိညာဉ်တောင်ရှိတဲ့မိန်းမနှစ်ယောက်လို့ပြောတဲ့အခါမှာနတ်ဆိုးဝိညာဉ်ဇိုးနှကောင်နော်ကိုပြောခြင်းဖြစ်ပါတယ်အဲ့ဒီနတ်ဆိုးဝိညာဉ်ဇိုးတွေကအဲ့ဒီအေဖာနဲ့အဲ့ဒီအမျိုးသမီးဒုစရိုက်ဆိုတဲ့အမျိုးသမီးကိုတည်သွားပြီးမှနော်ဘယ်မှာချလဲဆိုတော့အငယ်30မှာသူအေဖာကိုအဘယ်သို့ခြိသွားသနည်းဟုငါနဲ့ပြောဆိုတော့ကောင်းကင်တမန်ငါမေးတော့ရှစ်နာပြည်၌သူတို့အဲ့ဒီအေဖာနဲ့အဲ့ဒီဒုစရိုက်မိန်းမကိုဘယ်မှာချမလဲဆို
ရှစ်နာပြည်ဆိုတဲ့ဘာဘူးလုံမှာတွားချမှာဖြစ်ပါတယ်ရှစ်နာပြည်၌အဲဘာဘူးအိမ်ဆောက်ခြင်းကခြီသွားကြ၏ထိုပြည်၌သူဤခုံပေါ်မှာတင်ထား၍နေရာချကြလိမ့်မည်ဆို၏အဲဖာအတွက်အိမ်ဆောက်မယ်တဲ့ရှစ်နာပြည်မှာရှစ်နာပြည်ဆိုတာဘာဘူးလုံမှာအိမ်ဆောက်မယ်တဲ့အဲဖာထဲမှာဘယ်သူရှိလဲမိန်းမဒုစရိုက်ဆိုတဲ့မိန်းမအဲ့ဒီအဲဖာကပါလဲနော်ဒီကောက်ပဲကိနာနေရောင်းဝယ်တဲ့ခါမှာချိန်တောင်းခြင်းဖြစ်ပါတယ်တနည်းအားဖြင့်စီးပွားရေးကိုတန်ရောင်းဝယ်ရေးနဲ့ဆိုင်တဲ့ဘာကိုတန်ရောင်းဝယ်ရေးလဲမတန့်ရှင်းတဲ့ညစ်ညမ်းတဲ့မတရားတဲ့ကိုတန်ရောင်းဝယ်ရေးစီးပွားရေးမြုပ်ကြီးကိုအဲ့ဒီရှင်းနာဆိုတော့ဘာဘူးလုံမှာပြန်လဲဒီဆောက်မှာဖြစ်တယ်လို့ကြံတတ်ပုဂ္ဂိုလ်တွေကအ내ပြန်ထားပါတယ်နောက်ဆုံးသောကာလမှာပေါ့နော်နောက်ဆုံးသောကာလမှာနော်ဒီဘာဘူးလုံမြုပ်ကြီးပြန်လဲဒီဆောက်မယ်ဆိုရက်နော်ခံယူချက်ရှိပါတယ်တချို့ကတော့ဒီဘာဘူးလုံမြုပ်ဟာဘယ်မြုပ်ဖြစ်မလဲအန်တီခရစ်စတန်မြုပ်တော်ဟာတိုကျိုလားနော်ဒီနယူးယောက်လားစသဖြင့်မြုပ်ကြီးတမြုပ်ကိုလက်ရှိမြုပ်တွေကိုခိုင်းနိုင်ညီတွင်းတဲ့လူလည်းရှိပါတယ်ဒါပေမဲ့တော်တော်များများကတော့အဲ့ဒီဘာဘူးလုံနေရာအဲ့ဒီရှိနာအဲ့ဒီအီရတ်နော်အရှိလေပိုင်းနားတဝိုက်မှာပဲပြန်လဲတိဆောက်မယ်နောက်ဆုံးသောကာလမှာအန်တီခရစ်ကနေပညာမျိုးစုံနဲ့လျင်မြင်နဲ့ခဏလေးနဲ့ဒီမြုပ်ကြီးပြန်လဲတိဆောက်မယ်လို့ယုံကြည်ကြတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီဓမ္မဟောင်းထဲမှာတွေ့ရတဲ့ဟေရှယယေရမိတို့ယေကြည်လတို့တော်တော်များများဟာဒီဒုတိယဘာဘူးလုံနဲ့ပတ်သက်တဲ့ prophet ပြုချက်တွေသူတို့ပြုထားပါတယ်ဆိုတော့ဒီဘာဘူးလုံပျက်စီးမယ်ဆိုတဲ့အကြောင်းတွေပေါ့နော်ဒါ prophet ပြုထားတာကိုကျွန်တော်တို့တွေ့ရတယ်လို့တော့ညာလည်းပဲသူတို့ရဲ့ prophet ပြုချက်တွေဟာလုံးဝဒီဒုတိယဘာဘူးလုံမှာလုံးဝပြည့်စုံသွားခြင်းတော့မရှိသေးပါဘူးတဝက်တစ်ပြည့်ပဲပြည့်စုံပါတယ်ဒီဘာဘူးလုံကြဆင်းတဲ့အခါမှာသူတို့ရဲ့ prophet ပြုချက်တွေတဝက်တစ်ပြည့်ပြည့်စုံတယ်တော့ညာလည်းပဲနောက်ဆုံးလုံးဝပြည့်စုံခြင်းကတော့ဒီနောက်ဆုံးဘာဘူးလုံကြဆင်းသွားတဲ့အခါမှာပြူလဲသွားတဲ့အခါမှာပြည့်စုံမှာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဟေရှယ73အငယ်19-20မှာဆိုရင်ကျွန်တော်တို့ဗာယူထားလဲတိုင်းနိုင်ငံတို့ရဲ့အထွတ်ခါလဒဲဆိုတာဘာဘူးလုံပဲဖြစ်ပါရဲ့အမျိုးသားတို့၏ဘုန်းတည်ဖြစ်တော်ဘာဘူးလုံမြို့သည်ဘုရားတခင်ဖြစ်စည်းတော်မူသောတောတော်မြို့နဲ့ဂေါမရာမြို့ကဲ့သို့ဖြစ်လိမ့်မည်ထိုမြို့၌ကာလစဉ်လူမျိုးအဆက်ဘယ်သူမျှမနေရထိုမြို့၌အာရလူသည်တဲကိုမျှမဆောက်ရတိုးထိန်တို့သည်တိုးချံကိုမျှမလုပ်ရကြဟေရှဲက prophet ပြုထားပါတယ်ဒုတိယဘာဘူးလုံပြည့်စည်ခြင်းမှာတချို့တွေပြည့်စုံတယ်လို့တကယ်လုံးဝပြည့်စုံခြင်းကတော့အန်တီခရစ်ရဲ့ဘာဘူးလုံပြုလဲတဲ့အခါမှာအပြည့်အဝပြည့်စုံမှာဖြစ်တယ်ဂျေရမိကလည်း prophet ပြုထားပါတယ်51အငယ်20ကြောင့်ထာဝရပြမိတ်တော်မူတွေကဖြစ်စည်းတတ်သောသဘောရှိ၍မြေကြီးတစ်ပြင်လုံးကိုဖြစ်စည်းသောတောင်ကြီးတင့်တစ်ဖက်နိုင်ငံနေဤတင့်အပေါ်မှာငါဤလက်ကိုဆန့်လျက်ကြောက်တို့မှတင့်ကိုလှင့်ချ၍မီးနဲ့ကျွန်းလောင်သောတောင်ဖြစ်စေမည်တိုက်တော့အထွတ်ကြောင့်တိုက်မြစ်ကြောင့်အစုံတစ်ခုကိုမြတ်တဲ့အထဲကမနှုတ်မယူရအစင်မပြတ်စေးလျက်နေရလိမ့်မည်ဟုထာဝရပြမိန်တော်မူ၏မီးနဲ့ပြည့်စေခြင်းအကြောင်းကိုကျူတင် prophet ပြုထားပါတယ်ဟုတ်ပြီကျွန်တော်တို့ဆက်လေးလာမယ်ဆိုရင်ဟေရှယခန်းကြီး14အငယ်1ကနေ3စနစ်မှာလေးရေးထားပါတယ်အဲ့ဒီနေရာမှာတော့စာတန်ဟာဘာဘူးလုံရဲ့ဘယင်ဖြစ်ကြောင်းကိုတင်စားထားပါတယ်သူရဲ့နောက်ဆုံးပျက်စီးခြင်းကိုဖော်ပြထားပါတယ်เนาะဟုတ်ပြီကျွန်တော်တို့ဒီဟေရှယတစ်ချက်ကြည့်မယ်ဆိုရင်ဟေရှယ14အငယ်1ကနေ3ကြောင့်မူကထာဝရဘုရား၏ယာကုပ်မျိုးကိုတနာ၍ဣသရေလမျိုးကိုတဖန်ရွေးကောက်တော်မူခြင်းသူ့ကိုနေရင်ပြည်၌နေရာချတော်မူလိမ့်မည်
ကျွန်တော်ငါသားတို့ဒီတင်တို့နဲ့ပေါင်းဖော်ရရာကိုမျိုးနဲ့စီကကြလိုက်ပြီတပားမျိုးသားတို့ဒီသူတို့ကိုအငယ်သုံးမှာထူအခါထာဝရဘုရားတွေတင့်ကိုညုံငင်ခြင်းစိုးရင်ခြင်းသူတပားစီစား၍ဆင်းရဲစွာအစီကျွန်ခံရခြင်းတဲ့ကလို့၍ချမ်းသာပြီးတော်မူလျင်တင်းဒီဘာမှုလုံးရှင်ဘီရင်ကိုကြီးဆောင်၍ပုံစကားကိုဤသို့မှတ်ဆိုလိမ့်မည်တဲ့အစိုးရပြုသောသူသည်ဆုံးလီပြီတကားရွှေမြုပ်တော်သည်ဆုံးလီပြီတကားတဲ့ပေါ့နော်အငယ်စနစ်မှာလည်းကျွန်တော်တို့တွေ့ရပါတယ်။ဟိုနာနေတာမိုးတော့ကျဲတဲ့နော်တင်းဒီကောင်းကင်ကကြနေပြီတကားအပြည်ပြည်တို့ကိုနှိပ်စစ်တော်တင်ဒီမြေတိုင်အောင်ခုတ်လဲခြင်းကိုခံရပြီတကားနော်ဒီနေရာမှာဘာမှုလုံးဘရင်ကဲ့သို့စာတန်ကိုခိုင်းနိုင်ထားတာကိုကျွန်တော်တို့ဒါတွေ့ရပါတယ်ပေါ့နော်ဒီကောင်းကင်ကနေစာတန်နဲ့အပေါင်းပါများနေချခြင်းခံရတဲ့အချိန်ကလေးကဆိုရင်ဒါဒီစာတန်နဲ့ဝိညာဉ်ဆိုးတွေဟာလူသားတွေနဲ့အတူတူဒါပူပေါင်းပြီးတော့မှဘုရားရှင်ကိုဆန့်ကျင်တယ်နော်လူသားတွေရဲ့အဲမှာသူတို့ကျင်လေတယ်လူသားတွေကိုလွှမ်းမိုးတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဘုရားလူတွေကိုတတ်ဖြစ်ညှင်းဆဲတဲ့လူတွေရဲ့အဲမှာလူတွေရဲ့နောက်ွယ်မှာဒီနတ်ဆိုးဝိညာဉ်ဆိုးတွေခက်ဆက်ဆက်ရှိနေတယ်ဆိုတာကျွန်တော်တို့ဒါတွေ့ရပါတယ်နော်လီလိုမျိုးပေါင်းနေဟာဗောနော်ဒီကျွန်တော်တို့ခုနဖတ်တဲ့အန်တီခရစ်နဲ့ပူပေါင်းပြီးတော့မတရားနဲ့သုံးသောကာလမှာစီးပွားကုန်သွယ်ခြင်းကိုလုပ်မဲ့ဘုရားကိုဆန့်ကျင်မယ်ဆိုတဲ့သဘောဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီကြားရဲ့ချမ်းကိုကျွန်တော်တို့ဆက်သွားမယ်ဆိုရင်ကြားရဲ့ချမ်း18အငယ်လေးအခြားသောကောင်းကင်ကအတန်ကငါ၏လူမျိုးတို့သူ၏အပြစ်တို့ကိုဆက်ဆံခြင်းနဲ့၎င်းသူ၏ဘေးဒဏ်များကိုခံခြင်းနဲ့၎င်းကင်းလွတ်အံ့သောငါသူ၏အထက်ကထွက်ကြလောတဲ့ထွက်ကြလောသူ၏အပြစ်တို့သည်ကောင်းကင်ဘုံတိုင်အောင်မှီကြသည်ဖြစ်၍သူ၏မတရားသောအမှုတို့ကိုဖျားသခင်တတိယတော်မူပြီတဲ့ကောင်းကင်ကအတန်ခရစ်တော်ရဲ့အတန်ဖြစ်နိုင်ပါတယ်တခြားအတန်ထွက်လာပါတယ်ဘာကြောင့်လဲဆိုတော့ဒီအတန်ကဘာပြောလဲဆိုတော့ငါ၏လူမျိုးတို့ဆိုတော့ကောင်းကင်တမန်မဟုတ်ဘဲနဲ့ခရစ်တော်ကိုယ်တိုင်ရဲ့အတန်ဖြစ်နိုင်ပါတယ်ဟုတ်နော်အဲ့ဒီဘာဘူးလုံတွေကနေထွက်သွားပါဆိုပြီးတော့မှတတိပေးတာဖြစ်ပါတယ်ဘာဘူးလုံတွေကနေဘုရားသခင်ကဘာဘူးလုံကိုတရားစီရင်မှာဖြစ်သောကြောင့်အဲ့ဒီအန်တီခရစ်ရဲ့မြို့တော်ကြီးမှာရှိနေတဲ့တနည်းအားဖြင့်ပုံနေတဲ့နော်ဘုရားသခင်ရဲ့လူတွေယုံကြည်သူတွေတတ်ရှင်းသူတွေအဲ့ဒီမြို့ကနေမြန်ထွက်သွားဖို့ရန်ဒါတတိပေးခြင်းဖြစ်ပါတယ်ဓမ္မဟောင်းမှာလည်းရှိပါတယ်ဟေရှာယခန်းကြီး48အငယ်20မှာဆိုရင်ဘာဗလုန်မြို့တဲကထွက်ကြလောတဲ့ရှင်လန်းစွာတခြင်းတန်နဲ့ခလဒဲလူတို့နေရာမှာပြေးကြလောနော်ပြေးကြပါတဲ့ဤတရင်စကားကိုမြေကြီးစွန့်တဲ့အောင်ပြန်ပြောမှုဆိုရဲ့အတန်ကိုလွန့်ကြလောတဲ့ထာဝရဘုရားရဲ့မိမိကျွင်ရာကိုရွေးနှုတ်တော်မူပြီးဟေရှာယ52အငယ်7မှာလည်းထွက်ကြထိုအရာမှထွက်သွားကြလောထာဝရဘုရားရဲ့အဆောက်အဦတို့ကိုဆောင်ရွက်တော်သူတို့တန်ရှင်းခြင်းရှိကြလောယေရမိအခန်းကြီး50ငယ်8မှာဘာဗလုန်မြို့တဲကပြေးကြလောခလဒဲပြည်မှာထွက်သွားကြလောတဲ့ယေရမိအခန်းကြီး51အငယ်45ငါ၏လူတို့ဘာဗလုန်မြို့တဲကထွက်ကြလောထာဝရဘုရား၏ပြင်းစွာသောအမျက်တော်မှာအတီးတီးကိုယ့်အသက်ကိုကယ်နှုတ်ကြလောတဲ့ဇာခရစ်ခန်းကြီး2ငယ်ခွန်မှာလည်းဘာဗလုန်မြို့တမီးထံမှနေတော့အချင်းဇိအောင်ဒုတ်သမီးဇိအောင်တို့သမီးအလွတ်ကြီးလောနော်ဆိုတော့ဘာကြောင့်ဒီယုံကြည်သူတွေဟာဘာဗလုန်မြို့ထဲမှာရှိနေတာလဲအန်တီခရစ်ယာန်မြို့တော်ကြီးမှာမြေလံကြီးကာလမှာဂျူးများစွာယုံကြည်သူများစွာဒါအသက်ခံရမှာဖြစ်တော်ညာလည်းပဲအားလုံးတော့မဟုတ်ပါဘူးတချို့ကတော့လွတ်မြောက်လိမ့်မယ်တချို့ကတော့အဲ့ဒီမြို့ထဲမှာပဲပုံနေလိမ့်မယ်တဲ့ကျွန်တော်တို့ဗျာဒိတ်ခန်းကြီး16အငယ်30ပြင်စမဖလားအမြင့်တော်ဖလားတွန်းလောက်လိုက်တဲ့ခါမှာအန်တီခရစ်ရဲ့နိုင်ငံနော်မောင်မိုက်ကြတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီအချိန်မှာအဲ့ဒီမောင်မိုက်ဟာ
ယုံကြည်သူတွေအတွက်အဲ့ဒီမြို့တွေကနေပြေးဖို့အခွင့်အရေးဖြစ်မယ်လို့လည်းဒါကျန်တဲ့ပုဂ္ဂိုလ်တချို့ကဒါခံမှန်းကြပါရယ်ပေါ့နော်သူရဲ့ဖြစ်တော့ဒီကောင်းကင်ဘုံတိုင်အောင်မိကြပြီးဖြစ်၍တဲ့သူဤမတရားတော်မှုတို့ကိုဘုရားသခင်တတိရတယ်တဲ့ဘုရားသခင်ကနော်ဘာဘူးလုံးကိုခက်ဆက်နော်သူတို့ရဲ့ကျူးလွန်တဲ့အဖြစ်တွေကိုနောက်ဆုံးမှာဘုရားသခင်ကတတိယပြီးတော့မှအဆုံးသတ်စီရင်မှာဖြစ်တယ်ဒီနေရာမှာကျွန်တော်တို့ဘာတွေ့နိုင်လဲဘုရားသခင်ကအပြစ်ကိုချက်ချင်းအားလုံးတရားမစီရင်ပါဘူးသူဟာတိခန့်ပြီးတော့မှအထူးဖြင့်လူသားတွေနဲ့ပတ်သက်လာတယ်ဆိုရင်နောင်တရပြီးတော့မှဒါကေတင်ချင်းရဖို့လူငါသူကစောင့်ဆိုင်ပြီးတော့မှနောင်တအချိန်ပေးနေတာဖြစ်တယ်ဒါပေမဲ့နောက်ဆုံးမှာတော့ဒါအပြစ်အားလုံးကိုဘုရားသခင်ကတရားစီရင်မှာဖြစ်ပါတယ်ကျွန်တော်တို့ဆက်ဖတ်မယ်ခုနကအငယ်6မှာသူဒီအကျိုးအပြစ်ကိုဆက်ပေးနေတူတဲ့သူ၌ဆက်ပေးကြလောသူဤအကျင့်အတိုင်းနှစ်ဆထိုက်၍စီရင်ကြလောသူလောင်းသောဖလား၌သူ့အဖို့နှစ်ဆတူ၍တောင်းကြလောလောင်းကြလောတဲ့နှစ်ဆအပြည့်ရဲ့နှစ်ဆသူပြုတ်တဲ့အပြည့်ရဲ့နှစ်ဆသူကျူးလွန်တဲ့အပြည့်ရဲ့နှစ်ဆပြန်ခံရမှာဖြစ်တယ်သူ့အပေါ်မှာပြန်တွန်းလောင်းရမှာဖြစ်တယ်ထွက်ပြရချခန်းကြီး20နှစ်အငယ်လေးအငယ်9တွေမှာဆိုရင်လူယူမှုခိုးမှုမတရားစီးစိမ်ဥစ္စာတွေနဲ့ပတ်သက်တဲ့ဒါတရားစီရင်ခြင်းနှစ်ဆပြန်ရော်ရမယ်လို့ဒါမောရှိပြည့်ညတ်မှာရေးထားတယ်လို့ပဲမတရားနဲ့အကျိုးစီးပွားနဲ့နော်ချမ်းသာတဲ့ကာမဂုဏ်စီးစိမ်ခံစားနေတဲ့ဒီဘာပုလုံဟာနှစ်ဆနော်သူပြန်ပေးဆက်ရမယ်ဆိုတဲ့အချက်ဖြစ်ပါတယ်အငယ်ခွန်မှာသူဒီကိုယ့်ကိုချီးမြှောက်၍ကာမဂုဏ်၌ပျော်မွေ့သည့်အတိုင်းသူ၌ပြင်းစွာသောဆုံးမခြင်းစိတ်မသာညှိတွားခြင်းကိုဖြစ်စေကြလောငါကမိဖျားဖြစ်၏တို့မဟုတ်ဘယင်မဖြစ်၏ပေါ့နော်မဟုတ်ဆုံးမမဟုတ်စိတ်မသာညှိတွားခြင်းကိုမတိရဟုသူသည်အောက်မေ့တတ်ဤထို့ကြောင့်သူခံရသောတည်ခြင်းဘေးစိတ်မသာညှိတွားခြင်းဘေးမှုတ်သိခြင်းဘေးရန်များတို့နှင့်တနေ့ချင်းတွင်တွေ့၍မြေဖြင့်လဲလောင်ကျွမ်းခြင်းကိုခံရမိသူကိုစီရင်တော်မူသောသာရဘုရားသခင်သည်ခွန်အားဗလကြီးတော်မူ၏တဲ့နော်ဒီဘာဘလုံရဲ့အပြစ်ဟာပါလေကိုချီးမြှောက်တယ်မာနဘဝင်မြင့်တယ်ကိုမိဖျားတော့ဘယင်မလို့ခေါ်တယ်နော်တချို့ကျမ်းပိုက်တွေတခြားကျမ်းတွေမှာဘယင်မလို့တင်စားဘာဖြစ်လို့ဘယင်မလို့တင်စားလဲသူ့မှာဘယင်မရှိဘူးနော်ဝန်ခံခြင်းမရှိဘူးဖျားခင်သားရင်ဘယင်တကားပြင်ရှင်တကားရှင်ဖြစ်ပါတယ်သူကဖျားကိုအန်တုပြီးတော့မှနော်သူ့ရဲ့အထက်မှာဘယ်သူမှမရှိဘူးဆိုပြီးတော့မှသူကြွေးကြော်ခဲ့တာဖြစ်တယ်ကာမဂုဏ်နဲ့ပျော်မွေ့တယ်တဲ့မတရားသောစီးပွားရှာပြီးတော့မှဘုရားကိုငင်းပယ်နော်မတရားသောစီးပွားနဲ့ကြွယ်ဝချမ်းသာသူတွေဟာတဲ့ရုတ်တရက်ဓမ္မတန်ကြောက်စရာကောင်းတဲ့တရားစီရင်ခြင်းနော်ခံရမယ်ဆိုတာကျွန်တော်တို့ဒီယာကုပ်ခန်းကြီး9အငယ်1ကနေ6ထဲမှာလည်းကျွန်တော်တို့ဒါတွေ့ရပါတယ်ယာကုပ်ဩဝါဒစာ9ငယ်6မှာဆိုအချင်းတတိတကြွယ်တို့ယခုလာကြတင်တို့ပေါ်၌ရောက်လက်တန်သောဆင်းရဲဒုက္ခဝေဒနာကြောင့်ငိုကြွေးအော်ဟစ်ကြတင်တို့ဥစ္စာပစ္စည်းတွေပုတ်ဆက်လျက်ရှိ၏အဝတ်ကူလည်းပိုးကိုက်စားလေပြီရွှေငွေလည်းအကြီးတက်၍ပြက်ကုန်ပြီသူအကြီးသည်တင်တို့တစ်ဖက်၌တက်တည်ဖြစ်၍မိကဲ့သို့တင်တို့စီးပူးကြပြီတကားနားတော်ကြတင်တို့လေကွက်၌ရိတ်သောသူတို့ကိုလည်းစား၍အခမပေးဘဲနေသောကြောင့်ထိုအခသည်ကြွေးကြော်လေ၏ရိတ်သောသူတို့၏အော်ဟစ်ခြင်းတန်နေလေကောင်းကင်မူကြီးရှင်သာရဘုရား၏အလွန်ကောင်းကင်မူကြီးသာရဘုရားကြားတော်ဟုတ်ပြီခဏလေးရှင်ယာကုပ်ခန်းကြီး9ငယ်1ကနေ6ဖြစ်ပါကောင်းက
ကင်ကိုရှင်ထာဝရဘုရား၏နားတော်ထဲသို့ဝင်လေပြီတင်းတို့ဒီမြေကြီးပေါ်မှာကာမဂုဏ်ခံစား၍အလွန်ပျော်မွေ့ကြပြီတက်ရသောနေ့၌ကဲ့သို့မိမိနှလုံးကိုမွေးမြူကြပြီဖြောက်မတ်သောသူကိုအပြစ်စီရင်၍ကွက်မြစ်ကြပြီသူသည်လည်းတင်တို့ကိုမစီတာတဲ့နော်မတရားစီးပွားဖြင့်ကြွယ်ဝချမ်းသာကာမဂုဏ်ခံစားသောသူတွေဟာရုတ်တရက်နော်ရဆက်သူတို့ကဒါတရားစီရင်ခြင်းဆင်းရဲဒုက္ခညှိတွားခြင်းခံရမယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဒီနေရာမှာမီးလောင်တဲ့ကဲ့သို့ဆိုပြီးတော့မီးနဲ့တရားစီရင်ခြင်းကိုမကြာခဏပေါ်ပြပါတယ်ဆိုတော့ဘုရားသခင်ကတိုက်ရိုက်ကောင်းကင်ကနေတရားစီရင်တာလည်းဖြစ်နိုင်တယ်လို့နျူကလ িয়ার လက်နက်ကြောင့်လည်းဖြစ်နိုင်တယ်လို့ဒါကျန်တဲ့ပုဂ္ဂိုလ်တွေကမြင်ပြန်ထားပါတယ်ဆိုတော့အငယ်ကိုဆက်သွားမယ်ဆိုရင်မတရားသောမိထုံကိုသူနဲ့ပြု၍ကာမဂုဏ်၌ပျော်မွေ့သောလောကီရှင်ဘုရင်တို့သည်သူကျွမ်းလောင်ရာမြေခုကိုမြင်သောအခါသူခံရသောညှင်းဆဲခြင်းဝေဒနာကိုကြောက်၍အဝေးကရက်လက်ဖြစ်ရလေခြင်းဘာဘူးလိုမြို့ကြီးမြို့စွမ်းတင်းဒီတနာရီချင်းတွင်အပြစ်စီရင်ခြင်းတို့ရောက်ပါပြီတကားဟု၍သူကြောင့်ငိုကြွေးမြေတမ်းကြလိမ့်မည်တဲ့ငိုကြွေးမြေတမ်းကြလိမ့်မည်လောကီရှင်မြေတို့ငိုကြွေးကြဘာဘူးလိုအတွက်ငိုကြွေးမြေတမ်းကြဘာဘူးလိုကိုချစ်လို့စာနာလို့တနာလို့မဟုတ်ဘဲနဲ့ဖယားကဲ့သို့သူတို့ကူးကွယ်တဲ့အရာများစီးစိမ်ဥစ္စာကြွယ်ဝခြင်းများဖြစ်စည်းခံတဲ့အခါမှာလောဘစိတ်နှမျောသောစိတ်နဲ့ငိုကြွေးခြင်းသာလျှင်ဖြစ်ပါတယ်အဲ့ဒီလောကီရှင်မြင်တို့ဟာဟုတ်ပြီဒီခရစ်တော်မကြွခင်လေးမှာဘာဘူးလို့မြို့ကြီးကပြည့်စည်မှာဖြစ်တယ်အဲ့ဒီပြည့်စည်ခြင်းကိုဒီလောကီရှင်မြင်တွေကဒါမြင်ခွင့်တွေ့ခွင့်ဒါအချိန်တူလေးမှာရမှာဖြစ်တယ်အဲ့ဒါနဲ့မကြောက်ဘူးခရစ်တော်ကဒုတိယချိန်ကြွလာမှာဖြစ်ပါတယ်လို့အောက်မှာကျွန်တော်တို့ဆက်ပတ်မယ်ဆိုရင်လောကီရှင်မြင်တွေမကုံတယ်လေးလည်းပါတယ်လောကီကုံတယ်တို့ဒီထူးအတူငိုကြွေး၍စိတ်မသာညည်းသွားကြလိမ့်မည်အကြောင်းမူကားသူတို့ကုံတွေဥစ္စာတီးဟူသောရွှေငွေကြောက်ကောင်းပလဲပိတ်ချောကတ္တိပါဖဲပစိုးနေအမျိုးမျိုးသောတိတ်တစ်သားအမျိုးမျိုးသောစင်ဆွေတစားအမျိုးမျိုးသောတစ်ကောင်းတစားကြီးဝါတစားတန်တစားကြောက်ဖြူတစားတစ်ကြဘိုးအမေမုံနှံ့တာပေါင်းစီမွေးလောပန်းစပြည့်ရည်စီမုံမြဂျုံဆန်နွားတူမြင်းယထာအစီခံကျွန်းလူဝိညာဉ်တို့ကိုအဘယ်သူမျှနောက်တစ်ဖန်မဝယ်ရတဲ့တင်းဒီအလွန်တက်မြတ်သောတစ်တင်းမျိုးလဲပျောက်ကုန်ပြီစူဖြူသောအရာတင့်တယ်သောအရာရှိသမျှတို့လည်းပျောက်ကုန်ပြီနောက်တစ်ဖန်မတွေ့ရသူ့ကိုအမိပြု၍ထိုအရာများကိုရောင်းဝယ်သဖြင့်ငွေရတတ်သောကုန်တယ်တို့သည်သူခံရသောညင်းဆဲခြင်းဝေဒနာကိုကြောက်၍အဝေးကရက်လက်ဖြစ်ရလေခြင်းပိတ်ချောအဝတ်နေအဝတ်မောင်းကိုဝေ၍ဆွေးတစားကြောက်မြက်တစားပလဲတစားကိုစင်သောမြို့ကြီးအင်းမြလောက်ကြီးစွာသောစီးစိမ်တနာရီချင်းတွင်ပြည့်စည်ပါပြီတကားဟုကြွေးကြော်ငိုကြွေး၍စိတ်မသာညည်းတွားကြလိမ့်မည်ခတ်သိမ်းသောသင်္ဘောသူကြီးအရရတို့လွန်ကူးတတ်သောသူအပေါင်းတို့နှင့်သင်္ဘောသားပင်လေကုန်တဲ့ရှိသမျှတို့သည်အဝေးကရက်၍သူကျွမ်းလောင်ရာမြေခုကိုမြင်လျင်ထိုမြို့နှင့်အဘယ်မြို့တူသည်ဟူ၍၎င်းဖြစ်ရလေခြင်းပင်လေကူသောသင်္ဘောကိုပိုင်သောသူအပေါင်းတို့အားကိုစည်းစိမ်ကိုပေး၍ငွေရတတ်စေသောမြို့ကြီးတနာရီချင်းတွင်ပျက်စီးပါပြီတကားဟူ၍အော်ဟစ်လျက်မြေမုံကိုမိမိတို့ကောင်းပေါ်မှာပစ်တင်လက်ငိုကြွေး၍စိတ်မသာညည်းသွားကြလိမ့်မည်တဲ့ကောင်းကင်မဆ၍တန့်ရှင်းsorry နော်ဒီထိပဲကျွန်တော်ရင်ဖတ်ရအောင်အငယ်16ထိပေါ့နော်ဆိုတော့ကုန်တယ်တွေကလည်းငိုကြွေးတာကိုကျွန်တော်တို့တွေ့ရတယ်ဘာကြောင့်လဲဆိုတော့နော် ecumenical commercialism လို့ခေါ်တဲ့ global economy နောက်ဆုံးကမ္ဘာကူတန်ရောင်းဝယ်ရေးစီးပွားရေးပေါ့နော်
စီးပွားရေးစနစ်ဒါအဆုံးသတ်မှာဖြစ်ပါတယ်ဆိုတော့ဘာကြောင့်လဲဆိုတော့ဘာဘူးလို့မြို့ကြီးဟာကမ္ဘာစီးပွားရေးစနစ်ဒါသူကထိန်းချုပ်ထားတာဖြစ်တယ်ကမ္ဘာရဲ့စီးပွားရေးပို့ကုန်တွန်းကုန်တွေဒါဘာဘူးလို့မြို့ကြီးမှာဒါအခြေစိုက်ထားတာဖြစ်တယ်ဘာဘူးလို့မြို့ကြီးပြည့်စည်သွားတဲ့အခါမှာဈေးကွက်မရှိတော့ဘူးเนาะဒီကမ္ဘာကုန်တယ်တွေသူတို့ရောင်းဖို့တော်၎င်းသူတို့ဝယ်ဖို့ကုန်စည်မရှိတော့ဘူးဆိုတာကျွန်တော်တို့သူတို့ရဲ့စီးပွားရေးပြည့်စည်တော့ကြောင့်သူတို့ကနှမျောပြီးတော့မှမျောလင့်ချက်မဲ့ပြီးတော့မှငိုကြွေးမြေတမ်းကြတာဖြစ်ပါတယ်ကျွန်တော်တို့ဒီကျန်းစာထဲမှာပေါ်ပြထားတဲ့ကုန်စည်ပေါ့နော်တချို့ကုန်ပစ္စည်းတွေလိလာတဲ့အခါမှာစီရင်ပြုစုတဲ့အခါမှာငွေကြီးနဲ့ပတ်သက်တဲ့အရာတွေကဒါရွှေငွေကြောက်ကောင်းပေါ့နော်တန်ဖိုးရှိတဲ့ကြောက်ဒီပလဲဆိုပြီးတော့မှဒီအုပ်စုတွေ့ရတယ်အဝတ်ထင်တဲ့ပတ်သက်ပြီးတော့မှပိတ်ချောကတိပါဖဲပစုနေပရိဘောကနဲ့ပတ်သက်ပြီးတော့မှဒါတွန်တစ်တာစင်ဆွေတစားအဆောက်အဦနဲ့ပတ်သက်ပြီးတော့မှတစ်ကောင်းနော်တစားကြီးဝါတန်ကြောက်ဖြူမာဘယ်အမွေးချံအလှကုန်နဲ့ပတ်သက်ပြီးတော့မှတစ်ချဖို့နော်နတ်တာပေါင်းစီမွေးလောပန်စသဖြင့်အခြေခံကုန်ကျန်းပေါ့နော်အခြေခံစားသုံးကုန်ကတော့စပြည့်ရည်စီမုံညက်ဂျုံဆန်အိမ်မွေးတရိษံမွေးမြူကြီးကတော့နွားတူဒါလမ်းပန်းစစ်တွေနဲ့ပတ်သက်တာကတော့ transportation ရောမြေယထာလူနဲ့ပတ်သက်တာကြတော့ဒီမှာလူကုန်ကူးမှုလည်းရှိတာဖြစ်တယ်ဆိုတော့ဒီမှာလူကုန်ကူးမှုမှာပါရှိလဲဆိုအစီခံကျွန်းနေပါတယ်ကျွန်းနေပါကြတဲ့ကသူတို့ရဲ့ခန္ဓာပါပြီးသားဖြစ်တယ်သူတို့ရဲ့ဝိညာဉ်တော်မှာပါတယ်လူကုန်ကူးမှုပြည့်နေတဲ့မြို့တော်ကြီးဖြစ်တယ်ကျွန်တော်တို့ဒီခက်မှာလဲကျွန်တော်တို့ကြည့်မယ်ဆိုရင်လူကုန်ကူးမှုအမတန်မှကြီးထွားလာတဲ့ကလေးနော်ကလေးငယ်လေးတွေနော်ဒါလူကုန်ကူးမှုဖမ်းတယ်ခိုးတယ်ရောင်းတယ်ပြည်တစားစီးပွားရေးပြီးရင်ဒီပေါ်လို့ခေါ်တဲ့ဒီညဉ့်ညမ်းကားတွေစီးပွားရေးကဘာမှာထိတ်တန်းဖြစ်နေတယ်ကျွန်တော်တို့အခုခေတ်မှာခက်စားနေတဲ့အပျော်မရနော်အငားမရကိုယ်ဆောင်ပေးတယ်ပေါ့နော်မိန်းမခလေးမွေးပေးတဲ့မိန်းမလူရဲ့ခန္ဓာကိုအစိတ်ပိုင်းတွေကိုရောင်းထုတ်နော်ဖြတ်ထုတ်မြို့ဗီဇနော်ဒါစန်တဖူတိတ်ပန်စန်တဖူရလူရဲ့ခန္ဓာကိုယ်တွေကိုအသုံးချတယ်ပေါ့နော်ဆိုတော့လူကုန်ကူးမှုတကယ်ကြောက်စရာကောင်းတယ်ပေါ့နော်နောက်ဆုံးသောကာလမှာလူရဲ့ဝိညာဉ်တော်မှာပေါ့နော်ရောင်းစားတယ်တဲ့နော်ဆိုတော့အမျိုးမျိုးတနည်းအားဖြင့်ဒီနေရာမှာဖြစ်နိုင်တာကဒီနောက်ဆုံးသောကာလမှာအန်တီခရစ်ကမှာသူတို့ဖန်ထားတဲ့ယုံကြည်သူတွေတန်ရှင်းသူတွေရဲ့ခန္ဓာကိုယ်ဟာသူတို့ရောင်းစားမယ်အမျိုးမျိုးဖြတ်တောက်မယ်အမျိုးမျိုးနော်ကြိုအနေနဲ့ပြုစားမယ်အသုံးချမယ်ဆိုတဲ့ချက်ကိုကျွန်တော်တို့ဒီမှာခံမှန်းလို့ရတာဖြစ်တယ်အမတန်မှဒီခက်မှာတော့မှခလေးနော်လူကုန်ကူးမှုပြည်တစားလူကုန်ကူးမှုအကြမ်းဖက်မှုဆိုတဲ့ဟာတွေကတော်တော်လေးကြောက်စရာကောင်းနေပါပြီပေါ့နော်အဲ့ဒီအမတန်မှညစ်ညမ်းတဲ့ညစ်ပတ်တဲ့ရက်စက်တဲ့လူကုန်ကူးမှုနော်လူနဲ့ပတ်သက်တဲ့လူရဲ့ခန္ဓာနဲ့ပတ်သက်တဲ့ဒါပြီးရင်ဝိညာဉ်နတ်ဆိုးဝိညာဉ်ဆိုးနဲ့ပတ်သက်တဲ့အရာတွေကျွန်တော်တို့ဒီပြုစားခြင်းနော်မော်အတက်ဆုံးအတက်အလုံးစုံကဒါကျွန်တော်တို့ဒီဘာဖြစ်လို့မှာကျွန်တော်တို့ရောင်းဝယ်ရေးလုပ်မှာကိုကျွန်တော်တို့ဒါဒီကျမ်းစာထဲမှာဒီကျမ်းစာထဲမှာဒါပေါ်ပြထားတာကိုကျွန်တော်တို့တွေ့ရတယ်ရောမခက်မှာလည်းပဲလူဟာအပျော်ပါးအတွက်ရောမတွေကတုံးချခဲ့တယ်ကြိုနေချင်းချင်းရိုက်တက်ခိုင်းတယ်သူတို့ကြည့်ပြီးတော့မှတော့စိန်ခံကြတာကိုကျွန်တော်တို့ဒီတမိုင်းအထောက်ထားနဲ့ကျွန်တော်တို့သိရပါတယ်ပေါ့နော်အဲ့ဒီကုန်စည်စည်ရင်းတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်တို့အခြေခံလူဒန်းစားတွေအတွက်လူအပ်တဲ့အရာတွေချက်ဒီနေ့အပျော်ပါဇိမ်ခံပစ္စည်းတွေကာမဂုဏ်ခံစားဖို့လွန်ကျူးဖို့နော်ဇိမ်ခံပစ္စည်းတွေဆိုရဖြစ်ပူ၍တက်ဆိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ပေါ့နော်သူတစ်ပါးကိုရစ်ရစ်စစ်စစ်အသုံးချခြင်းဖြင့်အကျိုးမြတ်ရတဲ့စီးပွားရေးတွေဖြစ်တယ်เนาะဒီနေရာမှာပင်လေကုန်တယ်တွေလည်းပါဝင်တဲ့တွေ့ကြောင်းဒီဘာဘူးလိုမြို့ဟာပင်လေတို့မြို့ဒါစိတ်ကမ်းမြို့
နော်ပင်လယ်သုံးပုံမြစ်နဲ့ဆက်ဆက်တဲ့စိတ်ကမ်းမျိုးဖြစ်နိုင်တယ်လို့ကျွန်တော်တို့ခံမှန်းရပါတယ်ပေါ့နော်အန်တီခရစ်စာတန်ရဲ့ကြီးမားတဲ့စနစ်ဟာပေါ့နော်သူရဲ့စူးညစ်မှုများအပြစ်ရှိသောပျော်ပါမှုများပူဇော်ရှာ၍ကာမဂုဏ်ခံစားမှုများလူကိုဗဟုပြုသောအစိုးရဖျားမဲ့တရားမဲ့နော်ကိုလူဆက်ဆံပုံသွေခြင်းများပေါ်မှာပေါ့နော်ဒါဖျားခင်ရဲ့ဖြောက်မှတ်တော့တရားစီရင်ခြင်းနော်တရားစီရင်ခြင်းကြာရောက်မှာဖြစ်တယ်ပေါ့နော်ဆိုတော့ဟုတ်ပြီအငယ်21မှာပေါ့နော်ခွန်အားကြီးတော့ကောင်းကင်တမန်တစ်ပါးဒီကြီးစွာတော့ကြိတ်ဆိုကြောက်ကဲ့သို့သောကြောက်ကိုချီယူ၍ပင်လေထဲသို့ချပစ်ပြေးလျင်ဟုတ်ပြီကျွန်တော်တို့ကြော်သွားတာအငယ်20နည်းနည်းကြံသေးပါတယ်ကောင်းကင်မှဆာ၍တတ်ရှင်းသူတမန်တော် prophet တို့သူတို့သူ့ကိုကြည့်ရှု၍ဝမ်းမြောက်ကြလော့ဘုရားသခင်သည်တင်တို့ဘက်၌နေ၍သူတို့တရားစီရင်တော်မူပြီဟုပြောဆိုသည်ကိုငါကြား၏ခေဆက်ဒီဘာဘူးလုံကတပ်ဖြစ်ညင်းစေခဲ့တဲ့ prophet ဒီတန်ရှင်းသူတွေကတော့နော်သူတို့ဝမ်းမြောက်မှုဖြစ်တယ်။ဘာကြောင့်လဲနော်ဒီမြို့ကြီးပြည့်စည်လို့ဝမ်းမြောက်တာမဟုတ်ဘဲနဲ့တရားမျှတခြင်းဖယားသခင်ရဲ့ဒါတရားတော်စီရင်ခြင်းအတွက်ဝမ်းမြောက်ခြင်းဖြစ်ပါတယ်ပေါ့နော်။ဟုတ်ပြီအငယ်21မှာကျွန်တော်တို့ကြည့်တဲ့အခါမှာခွန်အားကြီးတော့ကောင်းကင်မှာတပါးကကြိတ်ဆုံပေါ့နော်ကြီးဆိုတော့ကြိတ်ဆုံကြောက်ကဲ့သို့သောကြောက်ကိုချီ၍ပင်လယ်ထဲသို့ချပစ်တယ်ဒီလင်ထူနည်းတို့ဘာလို့မြို့ကြီးကိုပြင်းထန်စွာချပစ်၍နောက်တစ်ဖန်မပေါ်မရှိရတဲ့ဘာလို့မြို့ကြီးဟာပေါ့နော်ကြိတ်ဆုံအကြီးကြီးကိုကျိုးနဲ့ချီပြီးတော့မှဒါပင်လယ်ထဲသို့နော်ချတယ်လို့ပဲဘာလို့မြို့ကြီးဟာဘယ်တော့မှနလန်ထူနိုင်မှာမဟုတ်ဘူးသူ့ရဲ့ရက်စစ်ချင်းသူ့ရဲ့ကြွယ်ဝခြင်းပဲဖြစ်ဖြစ်နော်သူ့ရဲ့စီးစိမ်ပဲဖြစ်ဖြစ်သူ့ရဲ့ကြော်ကြားခြင်းပဲဖြစ်ဖြစ်လုံးဝငါဏိကုံချုပ်ဖျားရခင်ကအဆုံးသတ်တရားစီရင်မှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်နော်ဒီဘာဘူးလုံမြို့ကြီးရဲ့နောက်ဆုံးဏိကုံအဆုံးသတ်ခြင်းကိုဒီယေရမိအခန်းကြီး51အငယ်30 63နဲ့64ထဲမှာလည်းကျွန်တော်တို့တွေ့ရပါတယ်ယေရမိအခန်းကြီး51အငယ်63နဲ့64မှာဤစာကိုအကုန်စင်ဖတ်ပြီးလျင်စာပေါ်မှာကြောက်ကိုချီထား၍ဥဖရတ်မြစ်အလယ်မှာချပစ်လျက်ဘာဘူးလုံမြို့သည်ဤသို့နှိရလိမ့်မည်ငါရောက်စီတော်ပြီးဥပတ်ထဲကနောက်တဖန်မထမြောက်ရမြို့သူမြို့သားတို့သည်အားကုန်လျက်နေရကြလိမ့်မည်ဟုမွတ်ဆိုရမည်အကြောင်းကိုယေရမိသည်မာထားလေ၏တဲ့ယေရမိရဲ့ prophet ပြုချက်တွေဟာတော်တော်များများဟာဒုတိယဘာဘူးလုံကြဆင်းခြင်းအတွက်ဖြစ်ပေမဲ့အဆုံးတော့မဟုတ်သေးဘူးတကယ်အဆုံးကတော့နောက်ဆုံးဘာဘူးလုံအန်တီခရစ်ရဲ့ဘာဘူးလုံမြို့ကြီးပြိုလဲပျက်စီးသွားတဲ့အခါမှာဒီကြိတ်ဆုံကိုမြစ်ထဲမှာချတကဲ့သို့ပဲသူဟာဘယ်တော့မှပေါ်လာမှာမဟုတ်တော့ဘူးလုံးဝထာဝရဘုရားသခင်ကအဆုံးသတ်မယ်ဆိုတဲ့သဘောဖြစ်ပါတယ်ကျွန်တော်အငယ်20မှာဆောင်းသမားအငိမ့်သမားပလွေသမားတဘိုးသမားများတီးမှုတ်သောအတန်ဒီတင့်အထဲကနောက်တစ်ဖန်မမြည်ရတဲ့ဒီနေ့ music တီးဂီတနဲ့ပတ်သက်တာဖြစ်တယ်ဒီဟာအားလုံးကတီးဂီတဆိုတာကတော့စာတန်ရဲ့မူလကိုပိုင်အရေးချင်းထဲမှာပါပြီးသားဖြစ်တယ်ဘာဘူးလို့မြို့ကြီးရဲ့အရေးကြီးတဲ့အစိတ်ပိုင်းတစ်ခုသုံးမဟုတ်အရေးကြီးတဲ့ကဏ္ဍမှာတီးဂီတပါဝင်မှာဖြစ်တယ်စာတန်ကဒီတီးဂီတအပြင်လူမျိုးများစွာလက်ဖြားပြီးတော့မှလက်စားပြီးတော့မှအသုံးပြုမှာဖြစ်တယ်အသုံးချမှာဖြစ်တယ်ယေကြီးလာခန်းကြီး28အငယ်73မှာလူစီဖာနော်မိုးတော့ချေဟာနော်မွေးကလေးကသူ့မှာဒီ music ပညာပါပြီးသားဖြစ်တယ်တစ်ဖက်မှာကြည့်ရင်လည်းကျွန်တော်တို့ကမ္ဘာမြို့ကြီးများမှာဆိုရင် music တီးဂီတဟာ24နာရီနေ့ရောညပါကြားရတာဖြစ်တယ်အထူးသဖြင့် New York တို့မြို့ကြီးတို့ကျွန်တော်တို့သွားတဲ့အခါမှာနော်နေ့မှာလည်းလူများလို့ညမှာလည်းတညအလုံးလူတွေဆိုင်နေရှိတာဖြစ်တယ် music တန်တွေကြားရတာဖြစ်တယ်ဆိုတော့
အဲ့လောက်ကြီးကျယ်ခမ်းနားတဲ့မြို့ကြီးမှာနော်ဒီ music တန်ဒီလုံးဝမကြားရတော့ဘူးဆိုတာဘာကြောင့်လဲဝမ်းမြောက်ခြင်းလုံးဝမရှိတော့ဘူးဆိုတဲ့သဘောဖြစ်တယ်စိတ်ညံရာဖြစ်သွားမယ်24နာရီ music တန်ကြားရတဲ့မြို့ကြီးတွေမှာမကြားရတော့ဘူးဆိုရင်ဝမ်းမြောက်ခြင်းအဲ့ဒီမြို့မှာမရှိတော့ဘူးဆိုတဲ့သဘောဖြစ်ပါတယ်အောက်မှာဆက်ဖတ်မယ်ဆိုရင်အမျိုးမျိုးသောလက်တက်သမားတို့တွင်တယောက်မြတ်တင်ထင်း၌နောက်တစ်ဖန်မပေါ်မရှိရတဲ့နော်မပေါ်မရှိရလက်တက်သမားလက်မှုပညာရှင်တွေ craftman နော် engineer တွေမှစ၍လက်မှုပညာရှင်တွေနော်သူ့အထက်ကနေမပေါ်ရတော့ဘူးတဲ့ဘာဖြစ်လို့မြို့ကြီးမှာဤပညာရှင်တွေ engineer တွေစောက်လုပ်ရေးမှစ၍နော်ဒီလုံးဝမရှိတော့ဘူးเนาะစစ်မှုထုတ်လုပ်ခြင်းကုန်ထုတ်လုပ်ခြင်းလုံးဝမရှိတော့ဘူးလို့ဆိုလိုခြင်းဖြစ်ပါတယ်စစ်ဖတ်မယ်ဆိုရင်ကျိတ်ဆုံတန်လဲတင့်အထင်း၌နောက်တစ်ဖန်မမြည်ရတဲ့ကျိတ်ဆုံတန်လဲရက်သွားမယ်ကျိတ်ဆုံတန်ဆိုတာဗာလဲเนาะစားစရာဂျုံတွေကိုကျိတ်တဲ့เนาะကျိတ်ဆုံဖြစ်တယ်ဆိုတော့စားစရာကြိတ်တဲ့ကြိတ်ဆုံတန်ကရက်သွားတယ်ဆိုတော့အသက်လည်းမရှိတော့ဘူးစားစရာလည်းမရှိတော့ဘူးဆိုတဲ့သဘောဖြစ်တယ်။တစ်ဖက်မှာဆိုရင်လည်းစက်မှုလုပ်ငန်းတွေထုတ်လုပ်မှုကုန်ထုတ်လုပ်မှုလုပ်ငန်းတွေ industry လုပ်ငန်းတွေကရပ်တန့်သွားမယ်ဆိုတဲ့သဘောဖြစ်ပါတယ်။အငယ်23မှာစီမီအလင်းဒီတင့်အထင်း၌နောက်တစ်ဖန်မထွန်းမလင်းရတဲ့စီမီမထွန်းမလင်းရတမာရီယာမရှိဘူးเนาะတမာရီယာလုံးဝမရှိတော့မျော်လင့်ချက်တမာရီယာအလင်းမျော်လင့်ချက်အလင်းမရှိတော့ဘူးစဖတ်မယ်ဆိုမင်္ဂလာဆောင်သူတို့သားသူတို့သမီးအတန်လဲတင့်အထင်းတိုင်းနောက်တစ်ဖန်မကြားရတဲ့မင်္ဂလာဆောင်သူတို့သားနဲ့သူတို့သမီးအတန်မကြားရဘူးเนาะဒါကိုဆိုလိုတာလေမင်္ဂလာဆောင်သူတို့သားနဲ့သူတို့သမီးအတန်ဆိုတာမကြားရတော့ဘူးဆိုတာလက်ထပ်ထိမ်းများခြင်းမရှိတော့ဘူးလက်ထပ်ထိမ်းများခြင်းမရှိရင်သားသမီးမျိုးစစ်မရှိတော့ဘူးအနာဂတ်မရှိတော့ဘူးဘာဘူးလုံးကအနာဂတ်မရှိတော့ဘူးဆိုတဲ့သဘောဖြစ်ပါတယ်ဆိုတော့စဖတ်မယ်ဆိုရင်လောကီမူမတ်တို့ဒီတဲ့ဘာကြောင့်လဲဆိုတော့တင်ဤကုံတယ်ဖြစ်ကြပြီလူအမျိုးမျိုးတို့ဒီတင်ဤပြုစားခြင်းပြည့်ရဲ့အားဖြင့်လက်ပြားခြင်းကိုခံရကြပြီဟုကောင်းကင်တမန်ပြောဆိုဤ prophet တို့ဤတွေးတန်ရှင်းသူတို့ဤတွေးမြေကြီးပေါ်မှာကွက်မြက်သောသူအပေါင်းတို့ဤတွေးကိုထိုမြုပ်၌တွေ့ဤဘာကြောင့်ဘာဘူးလုံးကတရားစီရင်ခြင်းခံရလို့လဲပေါ့နော်လောကီမူမမြတ်ကုန်တယ်များတော်မှာသူကလက်ဖြားပြီးတော့မှလောကီနိုင်ငံသားများအားလုံးเนาะတားရဲကိုလက်ခံဖို့ရန်လက်ဖြားနိုင်တာဖြစ်တယ်เนาะပြုစားခြင်းပရိယေလို့ပြောတဲ့အခါမှာ sorcery เนาะပြုစားခြင်းပရိယေအဲ့ဒီ sorcery ပြုစားခြင်းကိုသူ့ရဲ့မူရင်းမှာ pharmakeia လို့ခေါ်ပါတယ် to prepare drugs မွေးစီဝါပြုလုပ်ခြင်းလို့ခေါ်ပါတယ်တနည်းအားဖြင့်ဒီမြို့ကြီးမှာလည်းမွေးစီဝါရောင်းဝယ်ဖောက်ကားခြင်းအားဖြင့်နောက်လူများလွှမ်းမိုးမဲ့လက်စားမယ်လို့လည်းဒါအဓိပ္ပာယ်ရတယ်လို့ဘာဘူးလုံးရဲ့ဆွဲဆောင်မှုတွေးဆောင်မှုဟာမွေးစီဝါဆွဲတဲ့ကဲလို့လောကီမုံမတ်ရှင်ဘရင်ကုန်တဲ့လောကီနိုင်ငံသားများကိုလက်စားလွှမ်းမိုးမယ်ဆိုတဲ့သဘောဖြစ်ပါတယ်ကဘာဦးကလေးကနော်ဒီ prophet တန်ရှင်းသူများရဲ့အတွေ့အသက်ခံရတဲ့ဒါ prophet တန်ရှင်းသူများရဲ့အတွေ့ဟာဒီဘာဘလုံမြို့မှာတာဝန်ရှိတယ်အဲ့ဒါကြောင့်တရားစီရင်ခြင်းခံရတာဖြစ်တယ်ကဘာဦးမှာကျွန်တော်တို့ကြည့်မယ်ဆိုရင်အာဘီလကိုတတ်တဲ့သူ့ရဲ့ကိုကိုင်းနာမစ၍နော်ခက်အဆက်ဆက်ဒီတန်ရှင်းသူများကိုအမြဲတမ်းနော်ညင်းစေတတ်ဖြစ်တဲ့ရန်ပြုတ်တဲ့လူအဖွဲ့အစည်းမြို့ရှင်ဘရင်တိုင်းနိုင်ငံသူတို့ရဲ့နောက်ွယ်မှာဒီနတ်ဆိုးဝိညာဉ်စုတွေရှိတယ်ဆိုတာကျွန်တော်တို့သိရပါတယ်။ဘာလို့လဲနောက်ွယ်မှာနတ်ဆိုးဝိညာဉ်စုရှိတယ်။ဘ
ဘာဘူးလုံဘရင်ဟာစာတန်ဖြစ်တယ်နော်ဆိုတော့နတ်ဆိုးဝိညာဉ်ဆိုးရဲ့တွင်းဖြစ်တယ်သူတို့ခိုအောင်တဲ့အိမ်ဖြစ်တယ်ဘာဘူးလုံဟာခက်ဆက်ဆက်ပေါ့နော်ဖျားလူတွေကိုအမြဲတမ်းတတ်ဖြစ်တဲ့နော်လူတွေအတိုင်းဝိုင်းတွေအဖွဲ့အစည်းတွေနော်ရှင်ဘရင်တွေတိုင်းနိုင်ငံတွေရဲ့နောက်ွယ်မှာနတ်ဆိုးဝိညာဉ်ဆိုးတွေရှိနေတယ်တကယ့်တရားခံဟာနော်ဘာဘူးလုံဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်နော်ဆိုတော့ကျွန်တော်တို့ဒီအမြင့်တော်ခွက်ဖလားခုနှလုံးတွန်းလောင်းပြေးတာနဲ့တိုင်းနိုင်ငံတွေကအာမေဂဒွန်စစ်ပွဲအတွက်ဒီစုဝေးလာကြမှာဖြစ်တယ်ဂျေရုဆလင်မြို့နားမှာအဲ့ဒီအချိန်မှာမြေကလေးကြီးစွာလှုပ်ချအဖြစ်မြို့များပြိုလဲပြည့်စည်ပြီးတော့မှဘာဘူးလုံမြို့ကြီးလဲပြိုလဲမှာဖြစ်တယ်နော်အဲ့ဒီအချိန်မှာလော်ကီဘရင်နဲ့မူကုံတဲ့မူမတ်ရငိုကြွေးမိတမ်းပြီးတော့မှတစ်ဖက်မှာတိုးတငယ်ခရစ်တော်ကိုစစ်တိုက်ဖို့ရန်အဲ့ဒီတိုင်းနိုင်ငံတွေရဲ့ဒါစစ်တပ်တွေကဒါပြင်ဆင်နေတဲ့အချိန်မှာပဲခရစ်တော်မရှေးယာကနော်ဆင်းကြွလာပြီးတော့မှသူတို့ကိုဒါတရားစီရင်ပြီးတော့မှအဆုံးသတ်သွားမယ်ဆိုတဲ့အချက်ကိုကျွန်တော်တို့ဒီဗျာဒိတ်ချန်ခန်းကြီးဒါ16 18နော်အားလုံးကဆက်ဆံမှုရှိပါတယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဆိုတော့ဒီအရာကျွန်တော်တို့ဒီညမှာလေ့လာခြင်းအားဖြင့်ရောက်ချင်းစီတိုင်းဝိညာဉ်အလင်းတမာတရားအလင်းရရှိလေမိမိရဲ့အသက်တာမိမိရဲ့အမှုတော်လုပ်ငန်းမှာခွန်အားတည်ဆောက်စရာဖြစ်ဖို့ရဖျားရှင်ကောင်းကြီးပေးပါစေ